မင်္ဂလာပါ artistry မှာကြိုဆိုပါရစေဒီနေ့အတွက်ကတော့ colorful flowers အမျိုးသမီးပကြီးပြပွဲပြုလုပ်စဉ်ကဆရာမကြီးဒေါ်ချိုချိုအောင်ရဲ့ပုံလူရေးဆွဲမှုကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ artistry ကနေပကြီးနုပညာနဲ့ပတ်သက်တဲ့အကြောင်းအရာများစွာကိုတင်ဆက်ပေးနေတာမို့အမြဲကြည့်ရှုလို့ရအောင် channel လေးကို subscribe လုပ်ပေးကြပါဦးခင်ဗျာချိုချိုအောင်ရဲ့ပကြီးဆုပ်ချက်များမှာအပါပြီးရဲရဲဝံ့ဝံ့ဖြင့်ပုံဖော်ထားသည့်ကြည်လက်ရများစွာကိုဖန်တီးသူပါဆန်းဆန်းကျွယ်ဝနေသောအနုပညာနဲ့စိတ်ခံစားမှုကိုပေါင်းစပ်ခါပကြီးကားများကိုဖန်တီးသူလည်းဖြစ်ပါတယ်ပြပွဲနေ့မှာပကြီးဆရာမကြီးဒေါ်ချိုချိုအောင်အနေနဲ့ပုံလူပကြီးလက်တွေ့ရေးဆွဲပြတဲ့အကြောင်းကိုပြောပြတာကတော့မျိုးသမီးတွေပြပွဲမှာဆိုလို့ရှိရင်ဒီပကြီးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေတစ်ခုခုအန်ဒီကလုပ်ပေးချင်တာပေါ့နော်အဲ့တော့ landscape ကိုလည်းရေးလို့ရတယ် portrait ကိုလည်းရေးလို့ရတယ်ဆိုတော့အလွယ်ကူဆုံးကတော့ဒီဆရာမကိုလည်းဆရာမဒေါက်ခင်နန်းဆောင်လည်းတခြားအဲ့လိုဂုဏ်ပြုချင်တာပေါ့ဒီဂုဏ်ပြုချင်တဲ့အတွက်အနည်းဆက်ဆုံးလည်းဖြစ်နေတယ်ဆရာမပုံလေးရေးပြတယ်ဒီဆရာမကြီးဒေါ်ချိုချိုအောင်ကို1954ခုနှစ်မှာမွေးဖွားခဲ့ပြီးဘဝတသက်တာမှာပကြီးကားများဖန်တီးရင်းကလေးငယ်များကိုပကြီးပညာသင်ကြားပေးရန်အတွက်ပန်တုဆန္ဒကလေးပကြီးသင်တန်းကို1988ခုနှစ်ကတည်းကတည်ထောင်ဖွင့်လှစ်ထားသူဖြစ်ပါတယ်ပကြီးရေးဆွဲမှုတစ်ခုဟာကျွမ်းကျင်စွာရေးတတ်ရုံများနဲ့ထူးခြားမလာနိုင်သလိုကောင်းမွန်တဲ့ရေးသားမှုမျိုးကိုရရှိနိုင်ခြင်းဟာလည်းရှားလဲရှားခက်လဲခက်ခဏခဏလည်းမရနိုင်တာမျိုးဆိုတဲ့အသည့်ကိုကလေးငယ်များအားပကြီးသင်ကြားမှုမှာအခြေခံအဖြစ်ထားရှိပြီးတိုးတက်အောင်စ조사သင်ကြားပေးနေသူလည်းဖြစ်ပါတယ်မြမပကြီးလောကမှာမျိုးသမီးများရဲ့အနေထားဟာ realism လို့ခေါ်တဲ့သရုပ်မှန်ဝါဒမှာပဲနှစ်သက်ကြည်နပ်နေကြတာကိုတွေ့ရတယ်။စံသစ်တဲ့ဖန်တီးမှုအမှုပညာကိုပြုလုပ်နိုင်မှုအတွေ့အကြုံအသိပညာဗဟုသုတစတဲ့အခွင့်အရေးများနှဲပါနေသေးတယ်လို့ဆိုပါတယ်။ယခုနှစ်အပိုင်းခြားတွေမှာဆရာမကြီးအနေနဲ့ portrait ရေးသားပြနေတဲ့အကြောင်းကိုလည်းအခုလိုပြောပြပါလေ။မှာဆိုစိတ်တည်းကတော့ပြောင်းလဲတယ်ပြောင်းလဲတဲ့အခါတင်နန်းသားတွေအနေနဲ့ကတော့ဆင့်ဆက်သွားမှာပဲဒီမှတ်သားစရာရှိတဲ့ရှိရဲ့ပုံသဏ္ဍာန်တွေကိုလည်းမှတ်သားပြီးလေ့ကျင့်ပြီးရေးဆွဲရမှာပဲပြီးလို့ရှိရင်တော့အပြင်လောကကိုလည်းထွက်ပြီးရေးဆွဲရအဲ့ထဲမှာ portrait ကလည်းမဖြစ်မနေပါဝင်တာပေါ့နော်အဲ့လိုပဲဆင့်ဆက်ကြော်ဖြတ်ပြီးတော့ပကြီးသမားတယောက်အနေနဲ့ကုံလုံးငုံပြီးချက်မိအောင်ဝါရမှာလေအဲ့တော့ဆီယာမအနေနဲ့ကတော့အခုအသက်လဲတော်တော်ရလာပြီဆိုတော့ဆီယာမလည်းဒါတွေကိုဝါခဲ့တာကိုကျင့်ညက်အောင်ကြော်ဖြတ်ခဲ့တယ်ပေါ့ကြော်ဖြတ်ခဲ့တဲ့အခါမှာဆီယာမအခုလောလောဆယ်ခံစားရတာတော့ဒီလူတွေရဲ့စိတ်နေသဘာဝတွေနဲ့သူတို့ရဲ့ဒီအနှောင့်အယှက်ကင်းကင်းနဲ့လှုပ်ရှားတဲ့အမူအရာတွေဆီယာမသဘောကျတယ်သဘောကျတော့အဲ့ဒီဟာကိုဆီယာမအဲ့ဒါလေနောက်ကဘလို့အကြောင်းအရာတွေတွဲမလဲဆိုတော့စဉ်းစားတယ်ပေါ့နော်တချို့ကနောက်ကလည်းဈေးရဲ့နောက်ခံနေလည်းဖြစ်ချင်းဖြစ်မယ်ပေါ့တချို့ကကြတော့လည်းစားတော့ပွဲတွေမှာဖြစ်တဲ့အလွတ်အမူအရာတွေပေါ့အမူအရာတွေကလွတ်ဖြစ်နေတယ်တင်မင်တကာလောက်ထားတာမဟုတ်ဘူးအဲ့ဒါမျိုးတွေကိုလည်းရေးချက်တယ်နောက်ပြီးတော့ရုပ်တရက်ပေါ်ပေါက်လာတဲ့စိတ်နေသဘာဝတွေကဒီလူတွေရဲ့အပြုတ်အမူတွေမှာလာပြီးထင်ဟပ်တာရှိတယ်အဲ့ဒါတွေကိုလည်းဆရာမရေးချက်တာပေါ့နော်ခုလောလောဆယ် subject တွေကတော့အဲ့ဒါမျိုးတွေရွေးချက်ပါ
Shamaji ye Pagingaro, Anya Yana Mian Tomwambi, Anya Apuyan Shuginui, Yimi the Bawamyago Yatamya or Bompo Nangere, Mandalay Yoga Kipyan Bidi Chiaji, Uon Kemakmea. Migim Chitugaro, Shujiro Longam Chet Muan Jom Jugere, Dotentim Chipare. Gazing away, but cheap and worry ma, but you ye pogging it and yamu yapin, ye swim move, Seku Bompo Murigo, Lola Swa Pani when Yashige to the Uba. Tango at Chosataku, Tango at Chosato, Tango at Chosa Legunine, Tango at Chosa Nagunedema, New Delhi Mapilo de, Shanga Clip, Cheap and Wanyama, Suyashige to the Uba. Tango at Chosanakune, Pulanangama below de, Galibaji Jamwe, Tango at Chosakunema, below de, Soviet belongs to Galibaji Jamwaniane, Tango at Conase, Dema below de, Yamanang alongside Galibaji Jamwari Male, Suyashi get to Chipare. Tango at Goza Konakunega. Virginia no do Suzanne Shea, Bayoma Baji Piagri Male, Doctor Gipiabongo, when you get out when Yashika to Ude Chapare. Sama Daw Cho Cho Aung, Bajilo Shamu Miani, Tango Akoza Kogunega, Mandalay Pilote, MAD Viji Piawe. Not Town Nima. Yangon Logan have Yagama Pilocere, a mutami Pichi Piawe. Not Town Takune, Mandalay Mew, Ewa Hodene, Tiny New Piagani Mapilocere, Yasu Nibichi Piawali Male, Bawen Piatage to the Pipale. Shamaji Daw Cho Cho Aung, Baji Asian to Natown Liguneka. Yangomu NICA, Yamaga Pilog Day, Performance Festival Puemale, Nanganaga Nubian Shimiane, Performance Art Net, Still Performance to go, Piata Gevade. Natown Shaguni, Yangon Tamara Hodama Pilog Day, Kala Raptam Baji Piawe, Manimu Bantu Sanamale. Yangonga Baji Nubian Shimiane do performance at Yago Puloke Duba. Samaji Bajila Mary, Pagi a young Yihan Lomu Yashike, Sujabale. Yaku Bonu Yeta Murele. A young Dong Muna Patabi, Samajiga, Yakulu Piagabale. Come, to what young Bongdim she throughout 2 years. The two portrait there, Majanu, Miani, Miampia, Mian Osune, a few net, not a car, and knee near Panyong, who do a sapiro. She like there come, poor Peter do it, look shampoo or gong. The two portrait de Jarole, a sing or waru. A piarune, pune, dwebilo, yellow or carline, yellow or car of Pendai Melly, and no dwella using to a portrait yada who come. Now picture the cajaro, she there come, portrait much she among sewing, among they charge a good liar. Ha among lay, you what you so what is to the same you want town bottom. So then let's so to be done to hear among rock and light man. Like there come among one new the la shen the la. The mammy, the among the abu majadala, a majadala. And I was sent up in a labor tail. And he come at the shade like Johnny a piama. Uma Purenia Maji, the portrait and needy a wadi, lay mori, and I did that one. Irenia Maji Lucien, saying a piano, no? And I didn't, sure not one.
ပြီးတော့သူ့ရဲ့ပကတိအသားရောင်မှာသူ့ရဲ့သားနဲ့ဆိုတာလေပေါ်အောင်လုပ်ရမှာပေါ့အဲ့ဒီအခါမှာသူ့ရဲ့စုပ်ချက်တွေကရေးကြီးလာတယ်ပါယိုးကိုဘယ်လိုဖော်မလဲပေါ့နော်မျက်တွင်းတွေဟိုက်တော့ဘယ်လိုဖော်မလဲဒါဆီယာမတော့နုနုညံ့ညံ့ကြိုက်ဖို့ပေါ့နော်မကြိုက်ဖက်နဲ့တေချာပြီးပြင်းပြင်းနဲ့လုပ်ချက်နဲ့စိတ်ဆန္ဒရှိတယ်ပကြီးပညာပြန်ပွားဖို့အတွက်ပတ်ဝန်းကျင်ကောင်းတွေဖြစ်ပေါ်လာဖို့ပကြီးပညာရှင်များစွာထွက်ပေါ်လာအောင်ပြိုးထောင်ပေးနိုင်ဖို့တိုက်တွန်းပေးဖို့ရရှိထားတဲ့ပညာတွေကိုနောက်လူများကိုမျှဝေပေးဖို့ဖြန့်ဝေပေးဖို့ဆန္ဒရှိတဲ့ဆရာမကြီးဒေါ်ချိုချိုဟောင်းဟာပကြီးကားများရေးဆွဲရင်းမန္တလေးမြို့မှာနေထိုင်ရရှိပါတယ်ချိန်သူ့အတွင်းမှာဟုတ်တော့ရှိတာဆိုတော့ဒီအောင်သူ့ရဲ့ဟိုအောင်ပုံစံရပြီးပါအားကြောင့်မိရဲ့လို့ကိုပုံစံကိုပုံမပေါ်ရဲ့လို့နော်အခုလိုပကြီးပညာနဲ့ပတ်သက်တဲ့အကြောင်းအရာများစွာနဲ့ပကြီးအမှုပညာရှင်တို့ရဲ့အကြောင်းအရာများစွာကိုပတ်စင်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ artistry မှာဗီဒီယိုလေးတွေကို like share and comment လေးတွေပေးရင် channel လေးကို subscribe လုပ်ပေးဖို့မမေ့ကြပါနဲ့ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ